အားလုံးပဲမင်္ဂလာပါရှင်ညီမတို့နဲ့နှင်းစရာဖြစ်ပါတယ်ဒီခွေလေးနဲ့တူအကောင်းဆုံးခွင့်လန်းနေမိတ်ဆွေရဲ့လက်ထဲရောက်ရှိလာတဲ့အတွက်ကြောင့်လို့အရင်ကုန်ယူပါတယ်ကျမအနေနဲ့ပြည်သက်ကြီးကိုအရင်စိတ်လှုပ်ရှားစရာကောင်းတဲ့အကောင်းဆုံးခွင့်လန်းတွေကိုမိတ်ဆက်ပေးကြပါတယ်ဒီနေ့ကဘာပေါ်မှာအရင်အောင်မြင်နေတဲ့စီးပွားရေးလုပ်ငန်းတဲ့အတူမိတ်ဆွေတို့အိမ်မှာအမြဲလိုအပ်တဲ့အိမ်ကောင်းပစ္စည်းအလောက်ကုန်ပစ္စည်းကျမရေးဆောင်ရှောက်တဲ့ပစ္စည်းတွေကိုဝယ်သုံးစွဲရင်းနဲ့အပေါ်ဝင်ငွေရရှိနိုင်တဲ့အခွင့်ကောင်းလေးနဲ့မိတ်ဆက်ပေးနေတာပါဒီခွင့်လန်းအားဆိုရင်အရေးသွင်းတဲ့ပစ္စည်းကိုသုံးကျင်သူတွေအတွက်အိမ်မှာနေရင်ဆိုင်မှာထိုင်ရင်အပေါ်ဝင်ငွေလုပ်ငန်းရကျင်တဲ့သူတွေနေ့စဉ်ရုံတက်ရုံစင်းလုပ်နေရပြီးမအားလက်တဲ့သူတွေကျောင်းအားလက်ရမှာအချိန်ပိုင်းလုပ်ချင်တဲ့ကျောင်းသူကျောင်းသားတွေအတွက်အထူးသင့်လျော်တဲ့ဝန်ဆောင်မှုပေးနိုင်တဲ့လုပ်ငန်းလေးပဲဖြစ်ပါတယ်ရှင်ဒီလုပ်ငန်းမပြောခင်မှာဒီကနေ့မိတ်ဆွေတို့ကျမတို့ကျင့်သုံးနေတဲ့ကုန်စည်စည်းစိမ်မှုပုံစံလေးကိုအနေနဲ့ပြပြပေးချင်ပါတယ်မိတ်ဆွေတို့ကျမတို့မနက်မိုးလင်းလာတဲ့သွားတိုင်းနဲ့မျက်နှာတက်နဲ့ရေချိုးနဲ့စားရတဲ့တကူတွေတန့်ရှင်းဝင်ပြုလုပ်ရပါတယ်အဲ့လိုပြုလုပ်နိုင်မှုအတွက်သွားတိုင်းစီရစားဝယ်သုံးဆွဲရပါတယ်အဲ့လိုဝယ်သုံးဆွဲရတဲ့အတွက်မိတ်ဆွေတို့ကျမတို့စားသုံးသူလို့ခေါ်ပါတယ်တစ်ဖက်မှာလည်းအဲ့ဒီပစ္စည်းထုတ်လုပ်တဲ့ producer တွေလည်းရှိပါတယ် producer ထုတ်လိုက်တဲ့ပစ္စည်းတွေကိုမိတ်ဆွေတို့ကျမတို့စားသုံးတွေလက်ထဲရောက်ရှိအောင်ကြားခံနေနဲ့ဝန်ဆောင်မှုပေးတာကို marketing လို့ခေါ်ပါတယ်တစ်ဖက်ပါစရာကိုကြည့်မယ်ဆိုရင်ကုန်ပစ္စည်းတစ်ခုကိုထုတ်လုပ်မှုကုန်ကျစရိတ်နဲ့အကျိုးမြတ်ပါပေါင်းပြီး90နဲ့ရောင်းမယ်ဆိုပါတော့ပထမဆုံးလောက်မှာတော့မိတ်ဆွေတို့ကျမတို့သိဖို့အတွက် TV ကြော်ညာပေပေါက်ကြော်ညာမက်ဂဇင်းဂျာနယ်စသည်တို့မှာကြီးညာရပါမယ်အဲ့ဒီအတွက်ကြော်ညာစရိတ်20ရာခိုင်နှုန်းလောက်ကိုအသုံးပြုရပါမယ်ခုနက90နဲ့ရောင်းမဲ့ပစ္စည်းက80နဲ့ရောင်းမှအဆင်ပြေမှာပါဒါရင်မကသေးပါဘူးဒီကုန်ပစ္စည်းကိုဖြန့်ချီဖို့အတွက်အနေရက်မှာရှိတဲ့လက်ကားဆိုင်ကိုပို့ရသေးပါတယ်လက်ကားဆိုင်တွေကလည်းတည်ယူပို့ဆောင်စရိတ်ဆိုင်ငန်းငါတွေရှိတဲ့အတွက်10ရာခိုင်နှုန်းအမြတ်တင်ရပါတယ်ဒါဆိုရင်ကုန်ပစ္စည်းတစ်ခုရဲ့တန်ဖိုးက80ဖြစ်နေပြီပေါ့အဲ့ဒီရမှာတစ်ဆင့်မိတ်ဆွေတို့ကျမတို့ဝေးသုံးဆွဲနိုင်တဲ့လက်လီဆိုင်ရောက်ရှိပြီပေါ့လက်လီဆိုင်ကလည်းဝန်ထမ်းစရိတ်ဆိုင်ခန်းစရိတ်တွေကိုပေါင်းပြီး20ရာခိုင်နှုန်းအမြတ်တင်မှာဖြစ်မှာပါဒါကြောင့်ကျမတို့စီကိုရောက်ရှိလာတဲ့အချိန်မှာ100ရာခိုင်နှုန်းဖြစ်နေပါပြီဒီစရာလေးကိုပြန်ကြည့်မယ်ဆိုရင်ထုတ်လုပ်သူကရတာ90ညီမတို့ပေးရတာ100ဒါဆိုရင်ထုတ်လုပ်သူနဲ့ကျမတို့ကြားဝန်ဆောင်မှုပေးရတာ90ရာခိုင်နှုန်းပေါ့ဒါကတော့မိတ်ဆွေတို့နဲ့ကျမတို့လက်ရှိသုံးနေကြတဲ့ကုန်ပစ္စည်းစီစဉ်မှုပုံစံလေးပါဒီကနေ့ကျမမိတ်ဆက်ပေးမယ့်ကုန်ပစ္စည်းကတော့အဲ့လို90ရာခိုင်နှုန်းဝန်ဆောင်မှုအတွက်ပေးစရာမလိုပဲအဲ့ဒီ90ရာခိုင်နှုန်းကိုမိတ်ဆွေတို့ကိုယ်တိုင်ခံစားရရှိမှာဖြစ်ပါတယ်ဒါကိုကျမတို့က word of mouth marketing လို့ခေါ်ပါတယ်မိတ်ဆွေကိုယ်တိုင်ကုန်ပစ္စည်းကိုသုံးမယ်ကြိုက်တယ်ဆိုရင်နောက်တစ်ယောက်ကိုကြော်ညာပေးအောင်ပါပဲဒါကြောင့်ကျမတို့ကုမ္ပဏီအားဆိုရင်ကုန်ပစ္စည်းကိုအရေးသွင်းမြအောင်ထုတ်လုပ်ပြီးတော့စားသုံးသူကိုဓာတ်ရိုက်ရောင်းချပေးပါတယ်အဲ့ဒီစားသုံးသူကပစ္စည်းကောင်းကိုသုံးပြီးတဲ့အချိန်မှာနောက်တစ်ယောက်ကိုကြော်ညာပေးပါတယ်နောက်ထပ်သုံးဆွဲသူတစ်ခါလည်းသူသုံးဆွဲပြီးပစ္စည်းရည်သွေးကောင်းတဲ့အတွက်ကြောင့်နောက်ထပ်တစ်ယောက်ကိုပြန်ပြီးတော့ကြော်ညာပေးပါတယ်ဒီလိုနဲ့စားသုံးသူထောင်ချီတောင်းချီသိန်းချီဖြစ်လာပါတယ်စားသုံးသူ1000 share network မှာတရားကို3သိန်းမိုးဝယ်မယ်ဆိုရင်3000ရောင်းအားပေါ်မှာ3500ကိုစားသုံးသူခံစားခွင့်အနေနဲ့ကုမ္ပဏီက bonus ပြန်ပေးမှာဖြစ်ပါတယ်ယခုဆိုရင်